ရန်ကုန်မြို့မှာမွေးဖွားကြီးပင်းခဲ့တဲ့ကိုဟင်းစောဦးဟာလွန်ခဲ့တဲ့3နှစ်ကသူ့အသက်16နှစ်အရွယ်မှာတပ်သားအသစ်ဖြင့်စုဆောင်းခံခဲ့ရပြီးစစ်တပ်ထဲကိုရောက်ရှိခဲ့သူပါ2019ခုနှစ်9လပိုင်းမှာကြိုက်ထီးအိုဖျားပူပြီးအပြန်ရထားပေါ်မှာရဲတအုပ်ကသူ့ကိုချိန်ချောက်ပြီးဘကိုးတိုင်းအခြေဆိုင်ခလရ3တဲ့ကိုပို့လိုက်တာပါအဲ့ဒီနောက်မန္တလေးတိုင်းတပိတ်ချင်းမြို့အခြေဆိုင်အမှတ်နဲ့စစ်အခြေခံလက်ချင်ရဲတပ်ကိုပို့ခံခဲ့ရပြီးအဲ့ဒီမှာပဲအခြေခံစစ်ပညာ6လသင်ခဲ့ရပါတယ်ကလေးစစ်သားတယောက်ဖြစ်လာတဲ့ကိုဟင်းစောဦးဟာအဲ့ဒီစစ်တင်နာမှာသူ့ထက်ငယ်ရွယ်တဲ့သူတွေကိုတောင်တွေးခဲ့ရတယ်လို့အခုလို့ပြောပြပါတယ်ရှိရဲ့များတော်တော်အများကြီးရှိရဲ့အသက်မပြည့်တဲ့လူကြီးကျွန်တော်ထပ်တော်ငယ်တဲ့လူကြီးလည်းအများကြီးရှိရဲ့ကျွန်တော်နဲ့အတူတူတင်နန်းတက်တဲ့ထိုင်ပါဆို16နှစ်တည်းလည်းပါ15နှစ်လည်းပါအသက်ကြီးရဲ့လူလည်းပါတယ်ပေါ့အသက်40ကျော်50 40ကျော်ကျော်50လောက်တည်းရောက်ပါတယ်ဗျစစ်ကောင်စီတပ်မှာအရာရှိတယောက်ရာဒူးတိုးဖို့ဆိုရင်စီယိုရင်စွမ်းရည်ကိုလည်းပြသရပါတယ်စီယိုရင်စွမ်းရည်ဆိုတာကတပ်သားတက်စုဆောင်ပေးရတာပါစစ်တပ်အရာရှိတွေဟာသူတို့ကိုယ်တိုင်တပ်သားတက်မရှာဘဲပတ်စံပေးပြီးရှာခိုင်းကြရမှာကိုဟင်းစောဦးတို့လိုအသက်မပြည့်တဲ့လူငယ်တွေပြစ်မှတ်ထားခံခဲ့ရပါတယ်တပ်သားတက်တယောက်ရာရှိဖို့ဆိုရင်ချက်3သိန်းကနေ25သိန်းထိပေါက်ဈေးရှိပါတယ်ဒါပေမဲ့ကိုဟင်းစောဦးကတော့သူ့အနေနဲ့ငွေကြေးတစ်စုံတည်းရမရခဲ့ဘူးလို့ဆိုပါတယ်။ကျွန်တော်စိတ်သဘောထားတော့ကျွန်တော်အဲ့မှာပဲစုသွားရင်မှပဲဝင်ပြီးတော့ကျွန်တော်ပြန်ပြီးတော့ပြန်မလို့ထိုးရဖြစ်ပါသေးတယ်ကျွန်တော်ပြန်မလို့လောက်ပါသေးတယ်။ဒါပေမဲ့စုသွားရင်ရစီကကျွန်တော်မပြန်ခိုင်းဘူးပေါ့ကျွန်တော်အဲ့တော့ကလည်းချက်ထုတ်ခံပါသေးတယ်ပြန်မယ်လို့ပြောလို့ဆိုပြီးတော့အားကြောင့်ကျွန်တော်ကြောက်ပြီးတော့ဒီတက်ထဲကိုရောက်လာအောင်။၆လစစ်တင်တန်းပြီးတဲ့နောက်မှာမွန်ပြည်နယ်ကြိုက်ထူအခြေဆိုင်အမှတ်နှစ်ချင်းမှန်တပ်ရဲမှလအနေငယ်ကြာနေထိုင်ခဲ့ရပြီးစစ်အာဏာသိမ်းဖို့လပိုင်းအလို2020နှစ်ကုန်ပိုင်းမှာတော့စစ်စင်ရေးတောင်ဝန်နဲ့ရခိုင်ပြည်နယ်ကိုတွားရောက်ခဲ့ရပါတယ်။ခုနှစ်တန်းထီပဲကြောင်းတက်ခဲ့ဘူးတဲ့ကိုဟင်းစောဦးဟာကြောင်းဆက်လက်တက်ခွင့်ရဖို့အထက်ကိုတင်ပြခဲ့ပေမဲ့အင်အားလိုအပ်ချက်ဆိုတဲ့အကြောင်းပြချက်နဲ့ပယ်ချခံခဲ့ရပါတယ်။ခမာယာနှစ်ရဲ့ယာယီတရင်မှုဗိုလ်မှူးတဝင်းထွန်းကသူ့ကိုအခုရဲဘော်ဖြစ်ခန့်ထားပြီးမတော်မတရားခိုင်းစေခဲ့တဲ့အကြောင်းကိုလည်းကိုဟင်းစောဦးကအခုလိုပြောပြပါဗျ။အရာရှိရကျွန်တော်အခုရဲဘော်ဖြစ်ခံတာပေါ့။သူ့အတွက်အစားအသောက်ရလိုက်လုပ်ပြရပေါ့။ဓမင်းစားဖို့ဆိုရင်ဓမင်းကုပြရတယ်။ဓမင်းစားပြီးရင်ပုဂံစေးပြရတယ်။သူကလက်မိုးလင်းမျက်နှာတက်ဖို့ဆိုလို့ရှိရင်တွားလိုက်စီနဲ့တွားလိုက်တန်းအစားယူပြရတယ်။ရေရေလည်းခတ်ပြရတယ်ပေါ့။ဒီခတ်ပြရလည်းရှိရတယ်။ပြီးတော့မှအစားအသောက်ရလိုက်လုပ်ပြရပေါ့။အိမ်နာတိုက်ရင်တော့မှအိမ်နာပေါက်ရမှမတည့်ရဆောက်ပြီးနေရတာမျိုးရှိရပေါ့။တိုင်းပြည်အနာကိုမတရားသိမ်းယူပြီးတော့စစ်ကြောင်တူတွေကိုရဲရဲဆက်ဆက်တပ်ဖြတ်နေတဲ့သတင်းတွေကိုလည်းစစ်ကောင်စီကအမှောင်ချထားသလိုဘဝသူစစ်တီအရာရှိတွေအနာဖီဆန်ပြီးစီတင်ရလောက်ကြတဲ့သတင်းတွေနဲ့ပတ်သက်လို့လည်းတက်ထဲမှာဝါဒဖြန့်ထားတယ်လို့ကိုဟင်းစောဦးကပြောပါတယ်။ကျွန်တော်တက်ထဲမှာဝါဒဖြန့်ထားတာတခုရှိတာစီတင်လောက်ဘွားလို့ရှင်အကုန်တရက်နှစ်ရက်လောက်ထမင်းကျွေးပြင်တက်ပြစ်တာလို့ပြောကြရရှိတယ်။အားလုံးကတော့ပြောပြောရှင်တာဝန်ထမ်းဆောင်တော့မရှိပါဘူး။ဒါပေမဲ့သူတို့ရဲ့တက်ထဲကဝါရဖြန့်လာတဲ့အားကြီးကြောင့်အလုံးကစီဒီယံလောက်ဖို့အတွက်ကိုသူတို့မလောက်ရဲကြရလည်းရှိရပေါ့။အလုံးကဟိုတက်ပြစ်မှာဆိုတော့သူတက်ပြစ်မှာကြောက်တယ်ပေါ့။ဒီကိမ်းမှာတနည်းကျော်တောင်းထမ်းဆောင်ခဲ့ပြီးတဲ့နောက်အခုနှစ်မလာတဲ့မှာပဲခမာရနှစ်နောက်တန်းကိုကိုဟင်းစောဦးပြန်ရောက်လာခဲ့ပါတယ်။နောက်တန်းပြန်ဝင်တဲ့ချိန်ကြောက်လို့ရှင်ဗျာ။ဟိုအရာရှိကြီးကြတော့သူသွားခြင်းတဲ့နေရာကိုဆိုင်ခင်းနဲ့ထွက်သွားလို့ရတယ်။ကျွန်တော်တို့ခြားစနေကြတော့ဘယ်မှာသွားလို့မရဘူးပေါ့ဟိုရှုံနောင်လာတဲ့ပုံစံမျိုးပေါ့အဲလိုထွက်ပြေးมาတော့ပါဟိုကြောက်တဲ့အတွက်ကြောင့်တက်ထဲမှာရှုပ်ထားသလိုပေါ့ရှုပ်ထားသလိုရှိရပြီးတော့ညာရှိနေခြားစနေရှင်ဗျာအစားအသောက်ရရကျွန်တော်တို့ခြားစင်းရနေပြီးတော့ညာရှိကိုလိုက်လုပ်ပေးရရှိရပေါ့ရေချုံစက်ပြာယူပေးရတာဆိုအိနာစအိနာတိုက်ရင်တော့မှကျွန်တော်အပေါက်ဝါနဲ့ထိုင်ပြီးစောင့်ပေးရတာကျွန်တော်ရှိတယ်အဲလိုပေါ့နော်လူသားချင်းစာနာမှုမရှိဘူးပေါ့လက်ရှိမှာအသက်16နှစ်ရှိပြီဖြစ်တဲ့ကိုဟင်းစောဦးတယောက်အခုတော့စစ်ကောင်စီတပ်ကိုစွန့်ခွာလာခဲ့ပါပြီ။ကင်းပြည်နယ်မြောက်ပရိဝေါ်လီလမ်းပိုင်းမှာသူတို့တပ်နဲ့ထိတွေ့တိုက်ဖြစ်နေတဲ့ကင်းရဲ့အမျိုးသားလူမျိုးရေးတပ် KNLA လက်အောက်ခံကော့ဘရာစစ်ကြောင်းနဲ့ချိတ်ဆက်ပြီးအခုလ9ရက်နေ့ကပတ်ပြောင်းလာခဲ့တာပါ။အမေတရီအမျိုးသားမောင်းမြတနတ်တလက်ကြီးပေါက်၄ခုကြီးစံအတောင့်တရာကိုလည်းယူဆောင်လာခဲ့ပါတယ်။လက်နက်ခဲယံအပြည့်စုံနဲ့ခုံလုံလာတဲ့သူ့ကိုမြန်မာငွေကျပ်30,000နဲ့ညီများတဲ့ထိုင်းဘတ်ငွေ9,000ကိုမြူဒန်ညူရီအစိုးရကချင်းမြင့်ခဲ့ပါတယ်မတရားတိုက်ပွဲတိုက်နေရပြီးတော့ခွင်လန်းလည်းဘာမှမရှိဘူးဗျာကျွန်တော်တို့အနေနဲ့ဘာမှခွင်လန်းမရှိဒါလည်းပါတယ်ပေါ့လွတ်လပ်မှုမရှိဘူးပေါ့အဲ့လိုလူတူတယောက်တည်းနဲ့အသက်တွေရင်းပြီးတိုက်နေရတာကိုမတန်ဘူးထင်လို့ကျွန်တော်စီရင်လုပ်ခဲ့တာပါရှေ့တန်းမှာပေါ့တော့ကျွန်တော်တို့တက်ကတော့အဲ့လောက်မဟုတ်ဘူးပေါ့တခြားကျွန်တော်တို့တက်မှလေးလေးရပဲကြာသွားရရှိတယ်ပြီးတော့လောင်းမရတဲ့လူတွေပေါ့
အလောင်းမရလူတွေသူတို့ပင်ဆယ်လည်းမပေးဘူးဟိုပြောပြောဂရေဂျူတီတို့ဘာလို့ပတ်စံနေဘာမှမပေးတာရှိတယ်အဲ့တော့မိသားစုအနေနဲ့မိသားစုအနေနဲ့အဆင်မပြေဘူးပေါ့သူတို့ယောက်ျားရဲ့လာတာလေးကိုပဲသူတို့အားကိုးပြီးတော့စားနေရတာရှိရပေါ့ကိုယ်တို့ယောက်ျားတည်လဲတည်သွားသေးပြီးတော့ဘာမှခွင့်ရင်းလည်းမရဘူးပေါ့တည်သွားတော့အလောင်းမရလို့ဆိုပြီးတော့ပေါ့ဘာမှဘာဆိုဘာမှမရပေါ့တက်ထရတော့နင်းဒုက္ခရလို့ရှိရပေါ့တက်ရဲ့တက်ကကျွန်တော်ခမနှစ်ကနောက်တန်းအချိန်ကြီးကတော့ဘယ်လိုပြောမလဲဆိုတော့မကောင်းဘူးပေါ့တက်ထဲမှာဂျာကူလီလည်းပေါ်သလိုပတ်စံရဖို့ကြီးနေလို့လည်းရှိရကျွန်တော်နောက်တန်းမှုဘာလို့ကြာတော့လဲစီဝိုင်းတရားဆန်တယ်ပေါ့သူတို့ပတ်စံရဖို့လောက်ပဲသူတို့ကြည့်တာရှိရကားမောင်ကူတွေပါလေလောက်တာလည်းရှိရကားမောင်ကူနွားမောင်ကူလောက်တာလည်းရှိရတုံတုံကရဲရလည်းဘာမှမပြောရဘူးစစ်သားဆိုရလဲအဲ့လိုအာနာနဲ့ပေါ့စစ်သားဆိုတဲ့အာနာနဲ့မတရားသဖြင့်ပတ်စံရှာနေရရှိရစီဝိုင်းရှာနေရရှိရပေါ့နောက်တမှာလူကတော့မရှိတော့ဘူးပေါ့ရဲဘော်တွေတော်တော်များများလုံခြုံရေးထွက်နေရရှိရအဲ့ gate ဒီမှာတော်ဝင်ကြနေရရှိရနော်နောက်တန်းချင်းနေရမကောင်းဘူးပေါ့အရင်ကအင်အားတရာလောက်ရှိခဲ့တဲ့ခမရနှစ်မှာသူထွက်လာတဲ့အချိန်ထိဆိုရင်ရရှိအပောင်ဝင်စစ်တီ30လောက်ထွက်ပြေးသွားကြပြီလို့လဲကိုဟင်းစောဦးကပြောပါတယ်အနာသိမ့်ပြီးတဲ့နောက်ပိုင်းစစ်ကောင်စီတပ်ကိုစွန့်ခွာလာကြတဲ့အရာရှိနဲ့စစ်တီတွေထောင်ထဲချီပြီးရှိနေပါပြီခုထိလဲတဖွဲ့ဖွဲ့စွန့်ခွာနေစေဖြစ်ပြီးအဲ့ဒီထဲမှာအရာရှိတွေထက်အခြားအဆင့်စစ်တီတွေကအများစုဖြစ်ပါတယ်ခင်ဗျာ